င်္ဂလာပါရှင် Power Life Channel ကနေနေ့စဉ်တင်ဆက်ပေးနေကြဖြစ်တဲ့ထူးခြားတဲ့သတင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ Power Life Channel မှာနေ့စဉ်သတင်းထူးသတင်းဥများကိုတင်ဆက်ပေးမှာမို့ Like and Subscribe လေးနဲ့အားပေးခဲ့ကြပါဦးနော်။မြောက်ဦးမြို့အတွင်မြန်မာစစ်တပ်မှသွာလာလှရှားမှုများရှိနေပြီးဒေသခံတအူးကိုဖမ်းဆီးခေါ်ဆောင်သွားတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါရစေ။ရခိုင်ပြည်မြောက်ဦးမြို့အတွင်မြန်မာစစ်တပ်ဖွဲ့ဟာယနေ့စက်တင်ဘာ4ရက်နေ့နက်စောပိုင်းအချိန်မှစ၍သွာလာလှရှားမှုများရှိနေပြီးဒေသခံတအူးကိုဖမ်းဆီးခေါ်ဆောင်သွားကြောင်းစုံစမ်းသိရှိရပါသည်။ဖမ်းဆီးခံရသူမှာတောင်ရက်ရက်ကနေကိုကျော်စံဝေခေါ်ကိုရင်စိုးဖြစ်ပြီးယနေ့နေ့နက်9နာရီကျော်ခန့်ကနေအတွင်း၌ရှိနေစဉ်မြန်မာစစ်တပ်မှလာရောက်ဖမ်းဆီးခေါ်ဆောင်သွားခြင်းဖြစ်ကြောင်းသူနှင့်နေဆက်သူတအူးရဲ့ပြောပြချက်အရသိရပါသည်။ဒီနေ့မနက်ပိုင်းကနေအိမ်ကိုလာပြီးတော့မြန်မာစစ်သားတွေဖမ်းဆီးသွားတာပါ။ကားနဲ့ခေါ်သွားတယ်ဘယ်ကိုဆိုတာတော့မသိဘူး။ဘာကြောင့်ဖမ်းဆီးသွားတယ်ဆိုတာလည်းမသိပါဘူး။သူ့မှာဘာအပြစ်မှမရှိပါဘူး။မေးမြန်းစရာရှိရဲဆိုရင်လည်းမေးမြန်းပြီးရင်ပြန်လွတ်ပေးစေချင်ပါတယ်။တရားဥပဒေအတိုင်းအပြစ်မရှိရင်ပြန်လွတ်ပေးပါ။အခုလဲတောင်ရက်ရက်ကမှမြန်မာစစ်သားအယောက်တရာကျော်ရှိပါတယ်။ကား၅စီးလောက်ရှိတယ်။ဒီရက်ကကလူတွေအပြစ်နာမထွက်ရဲကြဘူးလို့သူကပြောပါတယ်။ဖမ်းဆီးခံရတဲ့ကိုကျော်စံဝေဟာမြည်သည့်အဖွဲအစည်းထဲမှာပတ်သက်ရှင်မရှိဘဲဆိုင်ကယ်အပေါ်ပစ္စည်းရောင်းချပြီးလုပ်ငန်းစားတောင်းနေသူဖြစ်ကဟာသဗီဒီယိုဖိုင်များကိုလူမှုကွန်ရက်တွင်တင်လေးရှိသူတွေဦးလဲဖြစ်ကြောင်းသိရှိရပါတယ်။ယခုကဲ့သို့မြန်မာစစ်တပ်မှမိမိနေအတွင်လာရောက်ဖမ်းဆီးခြင်းမှာဒေသခံများကိုအကြောက်တရားလွှမ်းမိုးအောင်လှုပ်ရှင်းတကြလှုပ်ရှားသည့်လူငယ်များကိုစိုးရိမ်ထိတ်လန့်အောင်လှုပ်ဆောင်လာခြင်းဖြစ်တယ်လို့အထက်ပါဘုတ်ကပြောပါတယ်။ယနေ့မနက်တနားရီလောက်မှာမြန်မာစစ်တပ်မှမြောက်ဦးမြို့အတွင်းတွင်ဝင်ရောက်လာပြီးတနက်ပစ်ဖောက်မှုများရှိခဲ့ကြောင်းဒေသခံများထံမှစုံစမ်းသိရှိခဲ့ရပြီးလက်ရှိနနက်10နာရီခန့်လောက်ကအထီလဲမြန်မာစစ်တပ်တပ်ဖွဲ့ဝင်တွေဟာမြို့အတွင်းမှာသွာလာလှရှားမှုများရှိနေသေးကြောင်းသိရပါဗျ။လက်ရှိမြောက်ဦးမြို့ကုန်းတယ်တန်းရက်ကွက်၊ကံလှရက်ကွက်နဲ့တောင်ရက်ကွက်မြို့မစဲကြီးအနီးမှာမြန်မာစစ်တပ်ကအင်အားတရာကျော်ခန့်နေရာယူထားတဲ့အတွက်ဈေးဆိုင်ခန်းများပိတ်ထားရပြီးမြို့အတွင်းမှာလည်းလူသွားလူသာမရှိသလောက်နေပါနေကြောင်းသိရပါဗျ။တောင်ရက်ကွက်မှာနောက်ထပ်အမည်မဖော်လိုတဲ့သူတဦးကစစ်သားတွေဈေးကြီးအနားမှာဝိုင်းထားလို့ဒေသခံတရှို့စိုးရင်တကြီးနဲ့ရှောင်နေရတဲ့အနေအထားတွေလည်းရှိပါတယ်။အခုလိုဒေသခံတွေကိုလည်းဖမ်းဆီးမှုတွေရှိတော့အရန်စိုးရင်ရတဲ့အနေအထားလို့ပြောလို့ရပါတယ်။မနက်တနားရီလောက်မှလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တန်းပစ်ခတ်ခဲ့ပါတယ်။940တပ်ရင်းကနေပြီးတော့လည်းပစ်တံတွေကြားရတယ်။389 388တပ်ကလည်းပစ်တယ်လို့သိရတယ်လို့သူကပြောပါတယ်။မြောက်ဦးမျိုးကမျိုးမိမျိုးဖတူဖြစ်သူကလည်းအခုအချိန်နဲ့ပတ်သက်ပြီးမျိုးပေါ်မှာနေရတာဟာလုံခြုံမှုမရှိတော့ပါဘူး။ဘယ်အချိန်ဘယ်နေရာကိုလက်နက်ကြီးတနက်တွေကြလာမလဲစိုးရိမ်နေရတယ်။ပြည်သူတွေဟာနေမအိယာညမအိယာအများကြီးစိုးရိမ်နေရတယ်။ဒါလောက်စီးပွားရေးကျတဲ့နေတဲ့အနေအထားမှာဈေးရောင်းဈေးဝယ်လည်းမလုပ်ရတော့ဘူး။ဒီအချိန်မှာမြန်မာစစ်တပ်ကလက်နက်အင်အားနဲ့ရှိန်ချောက်နေတာဟာမလုပ်သင့်ဘူး။အခုလိုလုံဆောင်နေတာဟာပြည်သူလူထုကိုလက်နက်ကင်တော်လှန်ရေးကိုတွန်းပို့နေတာနဲ့တူပါတယ်လို့သူကဆိုပါတယ်။ထိုအနေအထားတွေကြောင့်လက်ရှိမှာမြန်မာစစ်တပ်နဲ့ရခိုင်တပ်တော်အေတို့စီရေးတင်းမာနေတဲ့အနေအထားမှာရှိနေပြီးတိုက်ပွဲပုံမပြင်းထန်လာမှာကိုလည်းဒေသခံများကစိုးရိမ်နေကြပါဗျ။အခုပြစ်စင်များနဲ့ပတ်သက်ပြီးမြန်မာစစ်တပ်ဘက်မှတုံ့ပြန်မှုတစုံတရာရရှိရန်ရခိုင်ပြည်နယ်လုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဗိုလ်မှူးကြီးကျော်သူရကိုဆက်သွယ်မေးမြန်းခဲ့တော့လဲလက်တလုံးမှာဖုံးပြန်လဲဖြေကြားခြင်းမရှိသေးပါဘူး။မြောက်ဦးမြို့မှာပြီးခဲ့တဲ့စက်တင်ဘာလ2ရက်နေ့ကလည်းဘူးရွမညိုကျွရကိုမြန်မာစစ်တပ်တပ်ဖွဲ့ဝင်များဝင်ရောက်လာတာကြောင့်ဒေသခံများနှိစက်ရသို့ထွက်ပြေးတင်းချောင်ခဲ့ရပါတယ်။ထို့ပြင်ဩဂုတ်လ28ရက်နေ့ကလည်းလက်ကကျွရအနေတိုက်ပွဲဖြစ်ပွားခဲ့တာကြောင့်လက်နက်ကြီးပောက်ကွဲထိမှန်ခဲ့မှုကြောင့်ကင်းစိတ်ကျွရမှကလေးတအူးအပါအဝင်3ဦးသေဆုံးခဲ့ရပြီး10ဦးဒဏ်ရာရရှိခဲ့ပါတယ်။ဆလဘီမြန်မာတိုက်လေယာဉ်များဘင်္ဂလားဒေ့ရှ်လေပိုင်နက်တို့ဝင်ရောက်တဲ့တရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာတိုက်လေယာဉ်၄စင်းထက်မနည်းဟာစက်တင်ဘာလ3ရက်မနေ့ကနနက်ကဗန်ဒါဘောမှာရှိတဲ့နီကွန်ဂျယ်ရီယာပေစလာကိုဖျက်ချော်ပြီးဘင်္ဂလားဒေ့ရှ်လေပိုင်နက်အတွင်းကိုဖျက်ချော်ဝင်ရောက်ခဲ့ကြောင်းဘင်္ဂလားဒေ့ရှ်မီဒီယာများကဖော်ပြထားကြပါတယ်။ဝင်ရောက်မှုနဲ့ပတ်သက်ပြီးသတင်းမှာဖော်ပြချက်အရမနေ့ကစက်တင်ဘာ3ရက်နေ့နက်9နာရီမိနစ်20ခန့်ကဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းတာခရိုင်ဘန်ဒါရဲတပ်ဖွဲ့တိုင်ကြားချက်အရသိရပါတယ်။လေရင်တစ်စင်းမှာချက်ကြိမ်မှ10ကြိမ်အထိပြစ်ခတ်ခဲ့ပြီးတခြားလေရင်မှာအကြိမ်30မှ35ကြိမ်အထိပြစ်ခတ်ခဲ့ကြောင်းသတင်းများမှလည်းဖော်ပြထားပါတယ်။မာစစ်လေရင်တစ်စီးကပြစ်ခတ်ခဲ့တဲ့ကြီးနှလုံးဟာဘင်္ဂလားဒေ့ရှ်နယ်ခြားမှတ်တိုင်အမှတ်40အနီးမီတာ120ခန့်အကွာမှာကျရောက်ခဲ့ကြောင်း SP ကမီဒီယာကိုထုတ်ပြန်တဲ့ကြေညာချက်မှထည့်သွင်းပြောကြားခဲ့ပါတယ်။အဂုလာ28ရဲ့အစောပိုင်းကမြန်မာနိုင်ငံကပြင်းထန်တဲ့လက်နက်ကြီးကြီးနှလုံးဟာဘင်္ဂလားဒေ့ရှ်နယ်စပ်ဘန်ဒါဘန်မြို့တမ်ပရန်ဘူးကိုကျရောက်ခဲ့ပြီးဒေသခံများပြင်းထန်စွာထိတ်လန့်စေခဲ့ကြောင်းသတင်းများမှဖော်ပြထားပါဗျ။
Nessa Rida Kamya Asoya Banda Bamu Mashida Tambruye Didandra Bali de Ku Apogo Molu and Nai Minitonze Kangala Net Chichi Miyachaya Ketam Diavare Kavian Union Okara Chanhachia Azia Sitali Mia Winya Lati Mamubi Mashine B Molu and Nai Minitonze Kanga Mimani Gangala Net Chichi Nalon Pilu Ketim Fidelu Soare မြန်မာစစ်တပ်ဘက်ကပြစ်ခတ်တာလို့ယူဆရပါတယ်အခင်းဖြစ်ချိန်ကစပြီးဒေသခံတွေအထိတ်လန့်ဖြစ်စေခဲ့ပါတယ်လို့ပြောပါတယ်ဘီဂျီဘီဘင်္ဂလားဒေ့ရှ်နယ်စပ်လုံခြုံရေးဟာနယ်မြေအတွင်းကင်းလွတ်လွတ်မှုများစတင်လှုပ်ဆောင်နေပြီးမြန်မာဘက်ကဘင်္ဂလားဒေ့ရှ်ပိုင်နဲ့အတွင်းလက်နက်ကြီးကြီးများကြားရောက်ခဲ့လို့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကပြင်းပြင်းထန်ထန်ကန့်ကွက်ခဲ့ပြီး
Bangladesh နိုင်ငံကိုတဦးတယောက်မှဖြတ်ကျော်ဝင်ရောက်မလာနိုင်စေရန် Bangladesh နိုင်ငံသားရေးဝန်ကြီး MD Sharia Alam ကနေဆက်လုံခြုံရေးတာဝန်ရှိသူတွေကိုမှကြားထားကြောင်းစက်တင်ဘာ1ရက်နေ့ကပြောဆိုခဲ့ပါတယ်မြန်မာနိုင်ငံဘက်ကရခိုင်မြောက်ပိုင်းမောင်တော်ဒေသခံများရဲ့ပြောဆိုချက်အရတိုက်ပွဲဖြစ်ပွားရာနေရာဟာခမောင်းစိတ်ကျေးရွာအနီးမိုင်းတိုင်းအမှတ်40နဲ့ကြားဆောင်စခန်းနဲ့ဝေလာတောင်တန်းဘက်ကပြစ်ခတ်တံများအားကြဲကြဲလောင်လောင်ကြားနေရတယ်လို့ဆိုပါရယ်ရဟိတ်များနဲ့ပြစ်ခတ်မှုဟာကျေးရွာဝင်းကျင်များမှကြားနေရကြောင်းလည်းသိရပါရယ်အဂေါလာ31ရက်နေ့ရခိုင်ဘင်္ဂလားနယ်စပ်မိုင်းတိုင်40တိုက်ပွဲမှာစစ်ကောင်စီတပ်စခန်းတစ်ခုကိုသိမ်းယူနိုင်ခဲ့ပြီးစစ်ကောင်စီဘက်က19ဦးကြာဆုံးမှုရှိကြောင်းနဲ့အဆိုပါနေ့နေ့လယ်ပိုင်းမှာပဲပလဝမြေဝရွာနီးဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီတပ်ဘက်က6ဦးသေဆုံးမှုရှိကြောင်းလည်းအေဘတ်မှထုတ်ပြန်ခဲ့ပါတယ်စက်တင်ဘာ2ရက်နေ့တို့စစ်ကောင်စီရဲ့သတင်းစာမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်ကြာဆုံးတဲ့အရေးအတွက်ကိုဖော်ပြထားခြင်းမရှိဘဲအဆိုပါစကန်အားပြန်လည်တင်ပတ်ရရှိရေးစစ်ကူပြစ်ကူရယူရေးစစ်ကောင်စီတပ်ဖွဲ့ဝင်များကလိုအပ်သည်များဆက်လက်ဆောင်ရွက်လျက်ရှိကြောင်းရေးသားဖော်ပြထားပါတယ်။လေကြောင်းပစ်ခတ်မှုအရအဆိုပါလေရင်လေးစင်းဟာစက်တင်ဘာလ2ရက်နေ့ကတရက်ဦးမှထွက်ခွာလာတဲ့ Yak 130 Advanced Fighter လေယာဉ်များနဲ့စစ်တွေလေစင်းမှထွက်ခွာလာတဲ့ Mi-35B Attack Helicopter နှစ်စင်းဖြစ်နိုင်တယ်လို့ယုံကြည်ပါတယ်။တစည်းကိုဒေါ်လာ15သန်းခန့်တန်ရှိရှိရက်130အပေါ်စားဂျက်တိုက်လေယာဉ်များကိုမြန်မာနိုင်ငံက2015ခုနှစ်မှာရုရှားထံမှဝယ်ခဲ့ခြင်းဖြစ်ပါတယ်။ရက်130လေယာဉ်ဟာစုပေါင်းကီလိုဂရမ်3000အလေးချိန်အထိတင်ဆောင်နိုင်စွမ်းရှိတဲ့လေယာဉ်တစ်စင်းဖြစ်ပါတယ်။လေယာဉ်ဟာဝင်းဟင်းပြစ်ဒုံးကျည်များ၊မြေပြင်ပြစ်ဒုံးကျည်များ၊ဘုံများ၊ဆက်တနက်များ၊ပဲ့ထိန်ဒုံးများပါဝင်ပါတယ်။1990မှာရုရှားထံကဝယ်ယူခဲ့တဲ့ Mi-35B တိုက်ခိုက်ရေးရဟတ်ယာဉ်များဟာလည်းစစ်သည်ရှိဦးထိတင်ဆောင်နိုင်ပြီးစနစ်တကျခွန်မမလေယာဉ်ပြစ်ဆက်တနက်ကြီးကြီးထိမှန်လင်းပေါက်ထွင်းမှုမရှိနိုင်အောင်တပ်မဏိပြားကြီးကများနဲ့တိစောက်ထားတဲ့လေယာဉ်ဖြစ်ပြီးမြေပြင်ပေါ်ကိုအနီးကပ်တိုက်ခိုက်နိုင်စွမ်းရှိတယ်လို့သိရပါတယ်စစ်ကောင်စီလေကြောင်းကဘုံကျဲတိုက်ခိုက်မှုနဲ့လက်နက်ကြီးများနဲ့ရန်တန့်ပစ်ခတ်မှုတို့ကြောင့်ရှင်းပြည်နယ်ပလဝမြေဝရာမဒေသခံအများအပြားလည်းအိန္ဒိယနယ်ဇပ်ပတ်တို့ထွက်ပြေးခိုလုံနေကြတယ်လို့ရခိုင်တပ်တော်မှထုတ်ပြန်ထားပါတယ်။ဩဂုတ်လအတွင်းမှာစတင်ပြီးစစ်ကောင်စီတပ်နဲ့အေအေတို့မှတကြောပြန်တိုက်ပွဲများဆက်တိုက်ဖြစ်ပွားလျက်ရှိရာစစ်ကောင်စီဘက်မှလည်းလက်နက်ကြီးအထိုင်ကျစခန်းများမြို့တွင်းမြို့ပြင်တိုးရှက်လာခြင်းများလေကြောင်းအုံပြုတိုက်ခိုက်မှုတို့ဆက်တိုက်လှုံ့ဆော်လျက်ရှိပါတယ်။